သူမိုက်သူနောင်နာနဲ့သူသားရောတေးတပုတ်ပြန်လည်ကြရအောင်အမေကိုအမိတိုင်းဦးခဲ့ရင်အမေကြည့်သူတရားတာတနေ့မှပြန်ဆက်ခွင့်ကိုသာတာဘဝမှာမြုံလေးထားသောအရာကျွမ်းလို့ရမငိုလိုက်နဲ့အမေမိဘနေဒီမှာဆိုတယ်တားလိမ့်မတယောက်ဖြစ်ခင်အမေကိုဆုံးသွားခဲ့ပြီတားလည်းဒီနေ့မှမပြောပါဘူးမေတားယုံကြည်တဲ့အမှုပညာဒီလမ်းပေါ်မှာဘဝအတိတ်ပဲဆန်းတဲ့ခြင်းတွေဆိုတားဘဝဟာဒီတော့သရှင်တဲ့ဘုရားဒီကဘာမှာအစားတို့ရမရှိတဲ့မိသားကဘာတီနေတကယ်လွယ်တော့လက်ရှင်အောင်မြင်တဲ့ရောက်တော့မမနဲ့ပန်းတိုင်းမှမိမိဘိုးဖြစ်တဲ့အလွမ်းနဲ့ကျင်းနေမှာကျော်တက်ခါမေးတော့တဲ့အဖြစ်ဖြစ်မဲ့ကလေးဘဝနဲ့ကားပြန်မရတော့အမင်းကိုနဲ့မဝေးတဲ့လူအခုလောက်ဆိုတယောက်တည်းမိမှာတာလူကြီးလက်စီတီမှာအေးစီဆိုတော့မင်းချာရင်နိုင်ဖြစ်တော့တာအတွက်ရရကမအေးတဲ့အမေရိတ်သာထောင်ရအေးတယ်နေဒီမှာဆိုရဲတားလိမ့်မတယောက်ဖြစ်ရှင်နေအမေကိုသုံးသွားခဲ့ပြီတားလည်းဒီနေ့မှမပြောပါဘူးမေတားယုံကြည်တဲ့အမှုပညာဒီလမ်းပေါ်မှာဘဝအတိတ်ပဲဆန်းတဲ့ခြင်းတွေဆိုတားဘဝဟာတကယ်တော့သင်တဲ့ဘုရား